ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel ရဲ့နေ့စဉ်မိုးလေဝသသတင်းတွေကြီးညာပေးရမယ့်အချိန်ကိုကြောက်လို့လာပြန်ပါပြီ2023ခုနှစ်ဩဂတ်လ22ရက်နေ့ညပိုင်းအချိန်ထုတ်ပြန်ချက်တွေအားဩဂတ်လ22ရက်နေ့မှာဖြစ်လာနိုင်မယ့်မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးပါမယ်ပင်လယ်ပင်လယ်အခြေအနေကပလီပင်လယ်ပြင်နယ်ပင်လယ်ပင်လယ်တို့မှာမုတ်တုံနေရာနေငယ်မှာအာသင်တင်ရှိနေပြီးမြက်ပြမွန်းတဲ့ကျင်းတိခမန်းကျရာမကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထစ်ကြုံရပြီးစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှနေရာကွက်၍မိုးကြီးနိုင်ပါတယ်ရွှေရင်ရောင်းပြည့်ဖြစ်ပါတယ်ရှင်မြမပင်လယ်ပြင်မှာလှိုင်းတင့်တင့်ရှိပြီးလှိုင်းမြင်မှာမြမကင်ရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိပါတယ်နောက်နှစ်ရက်အတွက်ခမန်းကျရာမုတ်တုံလေးအားနေငယ်မှာအားတင့်တင့်ရှိပြီးနေပြည်တော်နဲ့ဤတွယ်တွယ်မနှစ်ပြန်မွန်းတဲ့ချိန်တိခမန်းကျရာနေရာကွက်ကြောင်းမိုးထစ်ကြုံရွာကရွာရန်ရုံပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်ဤတွယ်တွယ်မနှက်ဖြန်မွန်းတဲ့ချိန်တိခမဲချေရာမိုးထစ်ချိန်နဲ့ချိန်ထစ်ကြုံရွာပြီးရွာရန်ရုံပြည့်ဖြစ်ပါတယ်ရှင်။မန္တလေးမြို့နယ်ဤတွယ်တွယ်မနှက်ဖြန်မွန်းတဲ့ချိန်တိခမဲချေရာနေရာကွက်ကြောင်းမိုးထစ်ကြုံရွာပြီးရွာရန်ရုံပြည့်ဖြစ်ပါတယ်ရှင်။2023ခုနှစ်ဩဂတ်လဒုတိယဆယ်ရက်ပတ်တွင်မိုးလေဝသအခြေအနေအကျဉ်းချုပ်တွင်2023ခုနှစ်ဩဂတ်လတတိယဆယ်ရက်ပတ်တွင်ဖြစ်ပေါ်နိုင်တဲ့စိုက်ဖြူရေးဆိုင်ရာပြင်းပြမိုးလေဝသအချက်အလက်ခန့်မှန်းချက်တွေအားဆယ်ရက်ပတ်တွင်ဖြစ်ပေါ်ခဲ့တဲ့ချီနီရီယာပင်္ဂလာပင်လယ်အော်ချီနီမှာ19ရက်8လ2023ရက်နေ့မှာပင်္ဂလာပင်လယ်အော်နောက်မြောက်ပိုင်းနယ်ဖြစ်ပေါ်ခဲ့တဲ့လီဖီယာနဲ့ယဝင်ဟာ18ရက်8လ2023ရက်နေ့မှာပင်္ဂလာပင်လယ်အော်နောက်မြောက်ပိုင်းနယ်ဆက်ဆက်လျက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ပင်္ဂလာပင်နယ်အော်ရီတာပြည်နယ်မြောက်ပိုင်းကမ်းခြေကို၎င်း19ရက်8လ2023ရက်နေ့အိန္ဒိယနိုင်ငံအော်ရီတာပြည်နယ်မြောက်ပိုင်းသို့၎င်းရောက်ရှိခဲ့ပြီးတဖြည်းဖြည်းအားလျှော့သွားခဲ့ပါတယ်ကပလီပင်လယ်ပြင်နဲ့ပင်္ဂလာပင်လယ်အော်တိုမမုတ်တုံနေရာတင်းတင်းမှာအားကောင်းခဲ့ပြီးမိုးရွာသွန်းမှုအခြေအနေ2023ခုနှစ်ဩဂတ်လဒုတိယဆယ်ရက်ပတ်တွင်မိုးရွာသွန်းမှုအခြေအနေတွေမှာအေရဝတီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်ရှေ့ပိုင်းနဲ့မြောက်ပိုင်းတို့မှာဩဂတ်လဒုတိယဆယ်ရက်ပတ်ရဲ့ပြင်းထန်မိုးရေအချိန်ကန့်ရှိပြီးမကွေးတိုင်းဒေသကြီးနဲ့တရင်းလိုင်တိုင်းဒေသကြီးတို့မှာဩဂတ်လဒုတိယဆယ်ရက်ပတ်ရဲ့ပြင်းထန်မိုးရေအချိန်တက်ပို့ခဲ့ကစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဩဂတ်လဒုတိယဆယ်ရက်ပတ်ရဲ့ပြင်းထန်မိုးရေအချိန်တို့အောင်ကျော်နေခဲ့ပါတယ်။မိုးရွာချိန်များအနေနဲ့ပဲခူးတိုင်းဒေသကြီးတောင်ပိုင်းအေရဝတီတိုင်းဒေသကြီးတရင်းလိုင်တိုင်းဒေသကြီးဘိမ်းမြို့ကချင်ပြည်နယ်ပူတာအုံမြို့ရခိုင်ပြည်နယ်တောက်ဖြူမြို့တန်တွဲမြို့ကွာမြို့အမ်းမြို့နဲ့မွန်ပြည်နယ်ရီးမြို့တို့မှာကိုရက်မှာဆယ်ရက်စကိုင်းတိုင်းဒေသကြီးထပ်ပိုင်းခန်းဒီမြို့မန္တလေးတိုင်းဒေသကြီးမိုးကုံမြို့ရန်ကုန်တိုင်းဒေသကြီးမော်ပြည်မြို့ချင်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာခုနှစ်ရက်မှာရှိရဲမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှေ့ပိုင်းပဲခူးတိုင်းဒေသကြီးနောက်ပိုင်းတာဝရီမြို့နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာ9ရက်မှ6ရက်ရှမ်းပြည်နယ်အရှေ့ပိုင်းမှာ4ရက်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းရွှေဘိုမြို့ကမ်းပလူမြို့နယ်ကယားပြည်နယ်တို့မှာ1ရက်မှ2ရက်ခန့်မိုးထစ်ကြုံရွာသွန်းခဲ့ပါတယ်။မြင်းပစုံပူချိန်ချိန်တွေဟာ2023ခုနှစ်ဩဂတ်လဒုတိယဆယ်ရက်ပတ်တွင်နေပူချိန်ချိန်တွေမှာကချင်ပြည်နယ်မှာဩဂတ်လဆယ်ရက်ပတ်ရဲ့ပြင်းမြပူချိန်အောင်1ဒီဂရီဖာရင်ဟိုက်ကျော်နေခဲ့ပြီးတရင်းလိုက်တိုင်းဒေသကြီးမှာဩဂတ်လဒုတိယဆယ်ရက်ပတ်ရဲ့ပြင်းမြအမြင့်ဆုံးပူချိန်တဲ့5ဒီဂရီဖာရင်ဟိုက်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်ရှေ့ပိုင်းကရင်ပြည်နယ်နဲ့မော်ပြည်နယ်တို့မှာ3ဒီဂရီဖာရင်ဟိုက်မှာ4ဒီဂရီဖာရင်ဟိုက်တိစကိုင်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနောက်ပိုင်းနဲ့တောင်ပိုင်းအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ1ဒီဂရီဖာရင်ဟိုက်မှာ1ဒီဂရီဖာရင်ဟိုက်တိပိုခဲ့ပါတယ်
နေဆုံးပူချိန်ချိန်နေရောင်2023ခုနှစ်ဩဂတ်လ2ရက်စရေပတ်တွင်ညပူချိန်ချိန်တွေမှာပဲခူးတိုင်းဒေသကြီးနောက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာဩဂတ်လ10ရက်ပြည့်မြနေဆုံးပူချိန်ခန့်ရှိခဲ့ပြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဩဂတ်လ2ရက်စရေပတ်ရပြည့်မြနေဆုံးပူချိန်အောင်9ဒီဂရီဖာရန်ဟိုင်မှာ6ဒီဂရီဖာရန်ဟိုက်ဒီ ပကိုးတိုင်းဒေသကြီးရှေ့ပိုင်းနဲ့ရေအော်ရီတိုင်းဒေသကြီးတို့မှာ၄ဒီဂရီဖာရန်ဟိုက်စီနဲ့စကိုင်းတိုင်းဒေသကြီးတက်ပိုင်းနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာ၄ဒီဂရီဖာရန်ဟိုက်စီရောနေခဲ့ကစကိုင်းတိုင်းဒေသကြီးအောက်ပိုင်း ပကိုးတိုင်းဒေသကြီးတောင်ပိုင်း၊ရန်ကုန်တိုင်းဒေသကြီး၊တနင်္လာတိုင်းဒေသကြီး၊စံပြည်နယ်တောင်ပိုင်း၊ကရင်ပြည်နယ်နဲ့ကယားပြည်နယ်၊မွန်ပြည်နယ်တို့မှာဩဂတ်လ2ရက်စရေပတ်ရပြည့်မြနေဆုံးပူချိန်တို့တွင်၁ဒီဂရီဖာရန်ဟိုက်မှ၁ဒီဂရီဖာရန်ဟိုက်ထိနှင့်မန္တလေးတိုင်းဒေသကြီး မကွေးတိုင်းဒေသကြီးနှင့်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာ၃ဒီဂရီဖာရန်ဟိုက်မှ၄ဒီဂရီဖာရန်ဟိုက်ထိပိုခဲ့ပါတယ်။လေတူတွင်ရင်ငွေ့ပါဝင်မှုအခြေအနေမှုတင်ဆက်ရမယ်ဆိုရင်စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မန္တလေးတိုင်းဒေသကြီးနှင့်မကွေးတိုင်းဒေသကြီးတို့မှာ86ရာခိုင်နှုန်းမှ86ရာခိုင်နှုန်းတွင်စကိုင်းတိုင်းဒေသကြီးတပ်ပိုင်း၊ပဲခူးတိုင်းဒေသကြီး ရန်ကုန်တိုင်းဒေသကြီး၊ရငုံတိုင်းဒေသကြီး၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ84ရာခိုင်နှုန်းမှ96ရာခိုင်နှုန်းတွင်တည်တည်ရှိခဲ့ပြီးပင်ငွေ့ရင်ငွေ့ပြမှုအခြေအနေအရဩဂတ်လ2ရက်စရေပတ်တွင်စကိုင်းတိုင်းဒေသကြီးတပ်ပိုင်း၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး အေရီတိုင်းတနင်္လာတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ24မီလီမီတာမှ33မီလီမီတာတွင်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ54မီလီမီတာတွင်ရှိခဲ့ပါတယ်။မြေစီလွန်အောင်ရေအခြေအနေအရမြေစီလွန်ဆုတ်ဆုတ်မှုအခြေအနေအရစကိုင်းတိုင်းဒေသကြီးတပိုင်း၊ကိုးတိုင်းဒေသရှေ့ပိုင်းနဲ့တောင်ပိုင်း၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တနင်္လာတိုင်း၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ ပြေဝအခြေနေပကိုးတိုင်းဒေသကြီးနဲ့ပကိုးတိုင်းဒေသကြီးနောက်ပိုင်းတို့မှာဆုတ်ဆုတ်ခြေနေနေစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာ6ဒွေ့ခြေနေရှိခဲ့ကြပြန်ပါတယ်ရှင်။မိုးရွာသောမှုခြေနေမှာစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ရှေ့ပိုင်းနဲ့မြောက်ပိုင်းတို့မှာရွာသောမြေထက်ပိုနိုင်ပြီးပကိုးတိုင်းဒေသကြီးရှေ့ပိုင်းအေရီတိုင်
ရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာရွာသုံးမြက်ခန့်မိုးထစ်ချုံရွာနိုင်ပါတယ်။မိုးရွာရဲ့အနေအထားအပြင်စကိုင်းတိုင်းဒေသကြီးတပ်ပိုင်း၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊အေရော်တိုင်း၊တရင်းလိုင်းတိုင်းနဲ့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာရှေ့မှာစတိယခန့
ဒီနေ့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 ဒ